ခုအရက်မျက်နှာအလိုက်10မျက်နှာချပြီးတော့မေတ္တာဘာဝနာတရားကိုပွားများကြရအောင်ဒါဟာတရားကိုကိုယ်တိုင်ကျင့်သုံးပြီးတော့နာတဲ့နည်းပါချက်ခုံးတရေမျက်လွှာကိုချထားမိမိတို့ဆိုတဲ့မေတ္တာဖို့စကားထဲမှာစိတ်ကိုစူးစိုက်ထား၍အားလုံးလိုက်ပြီးဆိုကြပါမေတ္တာပွားရအောင်အရှိအယမျက်နှာ၌အနန္တသတ္တဝါအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအနောက်အယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေမြောက်အယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေတောင်းအယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအရှိတောင်တောင်အယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအနောက်မြောက်တောင်အယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိငြိမ်းကြပါစေရှင်ရဲ့ခတိငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအရှိမြောက်တောင်အယက်၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဝိယံခတိငြိမ်းကြပါစေဒေါသခတိင
ငြိမ်းကြပါစေရှင်ရဲ့ခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအနောက်တောင်တောင်အရ၌ရှိသောအနန္တစัจ java လာအနန္တသတ္တဝါတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအောက်အရ၌ရှိသောထက်ဝန်းကျင်အနန္တစัจ java လာအပေဘုံသာအနန္တသတ္တဝါတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေအထက်အရ၌ရှိသောထက်ဝန်းကျင်အနန္တစัจ java လာအနန္တနတ်မြမာတို့ဘေးရန်ခတ်သိမ်းငြိမ်းကြပါစေဒေါသခတ်သိမ်းငြိမ်းကြပါစေဆင်းရဲခတ်သိမ်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေ